Hello မင်္ဂလာပါအိုင်ဒါကဒီနေ့ပီလီခက်ဘုရားကျောင်းမှာဒိတ်ထန်အောင်ပွဲသွားကတ်မှာဖြစ်ပါတယ်အိုင်ဒါကဘတ်စကားနဲ့သွားမှာပါဘတ်စကားက900ပဲပေးရတယ်ပြီးတော့စီးရတာကတော့တနင်္လာနဲ့45မိနစ်တနင်္လာကြားမှာတော့စီးရတယ်ဒါကတန်လင်းတရားခွာလာအဲ့ဒီတရားကနေပြီးတော့ဖြတ်သွားတယ်ပေါ့နော်တရားရဲ့ရှုကန်အရန်ကိုမလှဘတ်စကားနဲ့သွားမယ်ဆိုရင်ဘတ်ချက်ကအရန်ကိုစစ်ဖြစ်တယ်ပေါ့နော်ကိုယ်9000 6000လောက်ကုန်ပေါင်း900ပဲပေးရတယ်ကဲဒါဆိုရင်တော့ဒီဆိုင်ဘုတ်ကိုမြင်ပြီဆိုရင်တော့ကြော်သွားခဏလေးကြော်သွားရင်တော့ရောက်ပြီပေါ့နော်ကဲရောက်ပါပြီဘတ်စကားဂိတ်ကနေဖျားချောင်းစီကိုသွားဖို့ဆိုရင်တော့တုတ်ဒါမှမဟုတ်လို့ရှိရင်စိုက်ကယ်အိုးဝင်ငှားလို့ရတယ်ပေါ့နော်အဲ့တော့တငယ်ချင်းတွေရောက်ကတော့တယောက်9000နဲ့စိုက်ကယ်လေးငှားသွားရပေါ့နော်အိုးဝင်ငှားမယ်ဆိုရင်တစ်စီးကို1000ဝဲလာမသိဘူးပေးရတယ်အဲ့ဒါလို့စိုက်ကယ်စီးသွားမယ်ဆိုလို့တော့ခေါင်းစီးတို့မတ်စတိုယူသွားပါဒီလိုရှုပ်ပွားနေပါလိမ့်မယ်ဒီမှာတော့ရောက်တော့ပါမယ်ဟိုးမှလှမ်းမြင်နေရပါပြီအဲ့ဒါကဒီလက်ခတ်ကိုသွားပြီဆိုလို့ရှိရင်အရင်ဆုံးမယ်တော့အကြောင်းကိုသွားပါတယ်။ကျောင်းကိုရောက်ပြီဆိုရင်အရင်ဆုံးကိုကြိုက်တဲ့ပေါ့နော်ကိုကတ်မဲ့ပွဲလှလှလေးကိုရွေးတယ်။ကိုစိတ်ကြိုက်ပွဲဝယ်ပြီးသွားပြီဆိုရင်တော့မယ်တော့အကြောင်းကိုသွားပါမယ်။အိုင်ဒါကအခုအတိတ်ထန်အောင်ပွဲသွားကတ်တာမို့လို့ပေါ့နော်မယ်တော့အတွက်ဒီစာလီရဲ့ဘိုးတော်အတွက်ပစိုးရဲ့ပဝါရဲ့ဒါလေးကိုလည်းရွေးခဲ့ပါတယ်။ဒါကတော့ပဝါလေးပေါ့နော်။ပစိုးလေးရယ်စာလီလေးရယ်ကိုစိတ်ကြိုက်ရွေးခဲ့တယ်ဒါလေးရွေးပြီးသွားပြီဆိုလို့ရှိရင်အလူငွေဌာနမှာကိုကကတ်မဲ့အလူပစ္စည်းကိုတခါတည်းစည်ရင်ပေးသွင်းရတယ်ပေါ့နော်အလူငွေလဲထည့်ပြီးသွားပြီဆိုရင်အုံဒီတော့ခွဲမယ်အုံဒီတော့ခွဲပြီးသွားပြီဆိုရင်တော့မဲတော့ကျောင်းစီကိုဝင်မယ်ပေါ့နော်အိုင်ဒါရောက်သွားတဲ့အချိန်ကမဲတော့ဝက်လဲတော့အချိန်နဲ့ကျုံနေပေါ့နော်အဲဒါကြောင့်အိုင်ဒါနဲ့ငယ်ဆောက်လိုက်ရပါတယ်အဲ့ဒါကဒီတစ်ခေါက်ဒိတ်ထန်အောင်ပွဲလာကတ်တာမို့လို့ပေါ့တေးသေးချာချာလေးမေတော့ကိုလည်းဆူတောင်းနေဆူတောင်းပေးတဲ့ကိုတော်တွေကိုအကုန်လုံးကိုလည်းပေါ့နော်မေတော့ဒီအဝတ်ကလေးကိုအဲ့ဒါကတဲ့အဝတ်လေးကိုဝတ်ပေးဖို့ပြောပြပေးခဲ့တယ်ပြီးတော့တေးသေးချာချာလေးမှထပ်ပြီးဆူတောင်းခဲ့ပါသေးတယ်မဲတော့အကြောင်းမှာဆူတောင်းပြီးသွားပြီဆိုတော့ဘိုးတော်ကျောင်းကိုသွားပါမယ်ဘိုးတော်ကျောင်းမှာလည်းအဲ့ဒါကဒိတ်ထန်ပွဲကတ်တာမို့လို့ပွဲဝဲတယ်အုံဒီခွဲတယ်ရှေ့ကလုံနီးတိုင်းတွေပဲလုပ်တယ်ပေါ့နော်အဲ့ဒါဘိုးတော်ကျောင်းကိုရောက်သွားတဲ့အချိန်မှာလည်းပဲဘိုးတော်ကဒီဝက်လဲတော့အချိန်နဲ့ကြုံနေလို့ဒီနန်းဆောင်အသေးလေးမှာပဲကတ်ခဲ့ရတယ်ပေါ့နော်ဆူတောင်းပြီးတဲ့ကိုတော်တွေလည်းတေချာပြောရပေါ့နော်ဒိတ်ထန်အောင်ပွဲပြန်လာတာဖြစ်တဲ့ကြောင့်ဝက်လဲတော့ကိုယ့်ရဲ့ဝက်လဲတော်လေးကိုသုံးပေးဖို့ပေါ့နော်တေချာချာပြောတယ်ပြီးသွားပြီဆိုလို့တော့အိုင်ဒါကဆူတောင်းပြီးခေါင်းလောင်းတွေအကုန်လုံးကိုအပြည့်တီးပါတယ်အဲ့ဒါကနောက်ထပ်အောင်ပွဲတွေနဲ့တူမယ်တော့တဲ့ဘိုးတော်ကြောင့်ပြန်လာခြင်းနဲ့တော့ထပ်ပြီးတော့အတိတ်ထန်တယ်ကဲအကုန်လုံးဆူတောင်းပြီးသွားပြီဆိုတော့အဲ့ဒါပြန်มาတော့မယ်နောက်ဗီဒီယိုမှာပြန်တွေ့မယ်တတား